ဘဝထဲမှာမကောင်းတဲ့အရာတွေဖြစ်လာတဲ့အခါမှာကိုကိုကိုတနာနေမလားဒါမှမဟုတ်ဒါကဘဝအတွက်သိကိုအရေးကြီးတဲ့လက်ဆောင်အဖြစ်ခံယူမလားအရာရာတိုင်းကကိုအတွက်တိုးတက်ဖို့အခွင့်အလမ်းတွေပေးနေတယ်လို့ယူဆမလားအနှောက်အယှက်တွေပါပဲခွာလို့ယူဆမလားကြိုက်တယ်လို့ယူဆလို့ရပါတယ်ကောင်းတာကတော့ဘဝမှာမကောင်းတာတွေဖြစ်လာပြီဆိုရင်ဩငါလက်ဆောင်တစ်ခုရလိုက်ပြီလို့ခံယူပါဩငါတိုးတက်ဖို့အတွက်အခွင့်အရေးတွေရလာပြီလို့ခံယူလိုက်ပါဘဝကကျုံသွားမှလားကျေပြန့်လာမှလားဆိုတာကကိုယ့်ရဲ့တတိနဲ့တိုက်ရိုက်အချိုးကြတယ်။ဒီလိုပေါ့ကိုယ့်ရဲ့ဘဝတဖြည်းဖြည်းနဲ့ကျေပြန့်လာခြင်းနဲ့ဆိုရင်တော့တတိရှိဖို့လိုတယ်။တခြားသူတွေရဲ့အမှားတွေစီကနေလည်းလေ့လာသင့်ယူပါ။ကိုလုပ်ခဲ့တဲ့အမှားတွေစီကတင်လေ့လာတာမျိုးမလုပ်ပါနဲ့။ဘာကြောင့်လဲဆိုတော့ကိုကအမှားတွေအကုန်လုံးလောက်ရလောက်အောင်ကိုရဲ့ဘဝကရှည်လျားမနေလို့ပါကိုရဲ့ပန်းတိုင်တွေကိုဖယ်ရှားလိုက်မယ်ဆိုရင်တော့ကြုံတွေ့နေရတဲ့အခက်အခဲတွေကသိကိုကြောက်စရာကောင်းတဲ့အရာတွေဖြစ်လိမ့်မယ်အဲ့လိုမျိုးပဲကိုရဲ့ပန်းတိုင်တွေကိုမြင်အောင်ကြည့်ပြီးတော့မှသွားနေပြီဆိုရင်တော့အခက်အခဲတွေကကြောက်စရာကောင်းမှာမဟုတ်တော့ဘူးအာကြီးမြန်မြန်ကြီးသွားရင်တော့ထိန်းချုပ်လို့ရမှာမဟုတ်ဘူးဒီတော့ပုံမှန်သွားပါပို့ပြီးတော့မြင်အောင်သွားလို့လည်းရပါတယ်ဒါမှကိုဟာအရာရာတိုင်းကိုထိန်းချုပ်နိုင်မှာစီကံရှိခြင်းကကိုကိုဘာတွေပေးတယ်လဲသိလားစီကံရှိခြင်းကကိုကိုလွတ်လပ်ခြင်းတွေပေးတယ်ဒီတော့ဘဝမှာလွတ်လွတ်လပ်လပ်နေခြင်းနဲ့ဆိုရင်တော့စီကံရှိပါပြီးမြောက်အောင်လုပ်တာနဲ့ပြီးပြည့်စုံတာနဲ့မတူပါဘူးပြီးမြောက်အောင်လုပ်တာကပြီးပြည့်စုံတာထက်အစပေါင်းများစွာပိုကောင်းပါတယ်ဒီတော့ဒီအနောက်ပြည့်စုံအောင်စောင့်နေပါလေပြီးမြောက်အောင်သာလုပ်လိုက်စမ်းပါဒါကတော့ကျွန်တော်လူငယ်ပြီးကျွန်တော်မိတ်ဆွေတို့ဘဝအတွက်တန်ဖိုးရှိတဲ့ဆိုးများတာဖြစ်ပါတယ်။ကျွန်တော်ရဲ့လူငယ်ရင်းနဲ့မိတ်ဆွေတွေဟာလည်းဒီတနေ့ကိုပြပြရွှေရွှေနဲ့ဖြတ်သန်းရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိမှုကျွန်တော်ဆုတောင်းပေးပါတယ်။ကျွန်တော်တို့ကုညံလေးအောင်ပါ